ဒါရေးမင်္ဂလာပါလာပါရှင်မတသားကိုအရင်ဆုံးပေါ့နော်တသားအကြောင်းမိတ်ဆက်ပေးပါအောင်ကျွန်တော်နာမည်ကဆိုရီထုတ်ပါခင်ဗျာအခုစင်ကာပူနိုင်ငံ Institute of Management မှာပညာသင်ကြားနေပါတယ်ခင်ဗျဒါအခုပေါ့နော်လက်ရှိတက်ရောက်နေတဲ့အတန်းနဲ့ပြီးလို့ရှိရင်ဒီအတန်းကပြီးသွားတော့မယ်ထင်တယ်နော်ဘယ်အတန်းကိုဆက်သွားမှာလဲဘယ်အတန်းကိုဆက်တက်မှာလဲအဲ့ဒီအကြောင်းလည်းပြောပြပေးပါအောင်အခုက Advanced Diploma in Management အဲ့ရဲ့ diploma တောင်းတက်နေပါတယ်ခင်ဗျာဒီအကြောင်းကိုဆက်တက်ခဲ့ရတော့ foundation ကနေဆက်တက်ခဲ့ရပါခင်ဗျာအခု9လပိုင်းကြာရင်တော့ Bachelor of Science Honors in Business Management ကိုဆက်တက်မှာဖြစ်ပါတယ်ခင်ဗျာအဲ့ဒါတော့ဟို CCCU University Canterbury Christchurch University က BA program ပေါ့နော်အဲ့ဒါကိုညည Institute of Management မှာတက်နေရဆက်တက်မှာပါခင်ဗျာဒါတော့နော်အဲ့ဒီ foundation ကနေစတက်တဲ့အခါမှာစာတွေ့တွေပေါ့နော်ဒီဘယ်လိုမျိုးတွေတင်ယူရတယ်ဒါအတွက်ဒီကနေပြီးတော့စထွက်သွားတဲ့အခါမှာဘယ်လိုလေးတွေlearning method လေးနဲ့ဘယ်လိုလေးတွေဒါတင်ယူရလဲအဲ့ဒါလေးလည်းပြပြပါအောင်ဟုတ်အခု procedure ဆိုတော့theory foundation အနေစပြီးဒီလိုမှထိရလုံးဝ exam မရှိဘူးပေါ့နော်သူက presentation နဲ့ assignment ဖြစ်တယ်ပေါ့နော်အဲ့နှစ်ခုဒါပေမဲ့အခုစတက်ရမယ် CCCU ကပြီးတဲ့ bachelor's degree ကတော့ examination လေးရှိရပြီးရင်သူက presentation လေးရှိရအကုန်လုံးကိုအဲ့လိုဘယ်လိုပုံမှန်လေးတွားတာပေါ့ခင်ဗျာအခုအဲ့ advanced diploma နဲ့ foundation မှာကျတော့ presentation နဲ့ assignment ပဲအဲ့ဒါလေးကို foundation မှာတော့ individual တယောက်ထဲလုပ်ရတဲ့ဟာတွေပေါ့နော် advanced diploma ရောက်တဲ့အချိန်မှာကျတော့အကုန်လုံးက group project တွေဖြစ်သွားတယ်အကုန်လုံးတင်ငယ်ချင်းတွေနဲ့ပြောပါ presentation တွေလုပ်ရတယ် assignment တွေအကုန်လုံးအတူတူလုပ်ရတယ်ပေါ့အဲ့လိုမျိုးအဲ့ဒါလေးက module တစ်ခုရဲ့အပြီးတက်ခဏ်ကြီးမှာ presentation လုပ်ရတာများတယ် assignment လည်းအပြီးခဏ်ကြီးမှာထည့်ရတယ်ကျန်တဲ့ချိန်တွေကတော့အကုန်လုံးတကယ်ချင်းနေနဲ့လို့စာတူတူလုပ်မယ်ပြီးရင် theory ပိုင်းဆရာကြီးတင်တာကိုလိုက်နားထောင်မယ်ဒီလိုမျိုးပဲသွားတယ်အဲ့ဆိုအဲ့ theory အပိုင်းကြီးလောက်ထားတဲ့ခါတော့ကျောင်းကဆရာတွေဘာတွေပေါ့နော်စာရှင်းပြရတွေဘာတွေဒါဘယ်လိုဟိုပါပေါ့နော်ပြည့်မီအောင်လို့ပေါ့နော်ဒါဒီဘယ်လိုလေးလိုက်လုပ်တယ်တခု question အဲ့ကျောင်းကဆရာတွေကဘယ်လိုလဲသူတို့ကတကယ်ဆရာကြီးဆိုတာတဲ့အဲ့ field တစ်ခုမှာတကယ်လုပ်ခဲ့ဘူးတဲ့ဆရာကြီးပေါ့နော်ဒီမှာကျွန်တော်တို့ business management မှာ accounting တင်နေပြီး business law တွေတင်နေအဲ့ဆရာတွေကတကယ်တမ်းအဲ့ field မှာပေါ့နော်အလုပ်ခဲ့ဘူးတဲ့ဆရာကြီးဖြစ်နေတယ်သူတို့ကဒီ project မှာအရင် experience ရှိရယ် experience ရှိရတကယ်ကျောင်းသားတွေကို knowledge sharing တခြားလုပ်ပေးနိုင်တယ် practical ဘိုင်းဆိုင်ရာဆိုတော့သူတို့အကုန်လုံးတည်နေရောပြီးဆရာကြီးတွေမှာaudit လုပ်ခဲ့ဘူးတဲ့ဆရာကြီးလည်းပါတယ်ဆိုတော့ accounting ဘိုင်းကိုလည်းအရင်ရှင်းပြအရင်ကောင်းတယ်ခင်ဗျအခုကျောင်းကတော့ Moodle ဆိုတဲ့ app သုံးတာပေါ့နော်အဲ့ app ထဲမှာလည်းသူက access လုပ်ရတာsubject တွေအကုန်လုံး access ကိုပြန်လုပ်လို့ရတယ်ပြီးရင်အဲ့မှာ presentation file တွေအကုန်ရှိရပေါ့နော်ကိုမရတဲ့ဟာတွေအကုန်လုံးအတန်းထဲမှာလွတ်ခဲ့ရင်တော့မှ laptop တွေပြန်ကြည့်လို့ရတယ်အဲဆိုစာသင်တဲ့အတွေ့အကြုံကတော့လုံးဝကိုပေါ့နော်အသစ်စမ်းကျဲကိုပေါ့ရောက်သွားတာပေါ့နော်ဟုတ်ကဲ့ပါကြည့်ပါနောက်တစ်ခုကဒီပေါ့နော်အဲ့ဒီနိုင်ငံ Institute of Management ကိုဝင်ကနေတစင်ဘယ်လိုမျိုးပြီးသွားလဲပေါ့နော်အဲ့ဒါလေးကျောင်းလေးရှာတွေ့တဲ့ပုံစံလေးလည်းပြပြပေးပါဦးကျောင်းကတော့စင်ကာပူလောက်ထက်အများကြီးရှာခဲ့ရပါဘောနော်ပြီးရင်ကိုယ်နဲ့ကိုက်ညီတဲ့ကျောင်းလည်းရှာခဲ့ရဒီနိုင်ငံ Institute of Management ကတစ်ချက်ကျွန်းထူးကနေဟိုဘယ်လိုလဲ idea ပေးလိုက်တာပေါ့နော်အဲ့ကျောင်းလေးရှိရယ်ကျွန်တော်က O level လည်းမပြီးထားခဲ့တော့ပြီးထားရဆိုတော့လုံနေဖြစ်သွားပါဘောနော်အဲကြောင့်မလို့ grade 9ပြီးရတဲ့ foundation ကိုလာ join လိုက်တာပါအဲ့ processing ပိုင်းတွေကစင်ကာပူလာလို့တဲ့အရင်လည်းမြန်တယ်ပြီးဒီချေတို့ကအကုန်လုံးအဆရလိုက်ပြီးတော့ကူညီပေးရတယ်ဖြစ်တဲ့အတွက်ကြောင့်မလို့အရင် smooth ဖြစ်တယ်ခင်ဗျာကျေးဇူးပါgo win ကနေပြီးတော့ဗောနော်ဒီချေတို့လုပ်ပေးတဲ့ service ဝန်ဆောင်မှုလေးတွေကိုအခုနှစ်လိုက်မှာဗောနော်ဘဘကဒီလိုဘာလေးတွေများထပ်ပြီးတော့ပြောချင်တာလေးရှိလဲဒီချေတို့ service တွေကအရင်ကောင်းပါတယ်ဗောနော်ဟိုတကယ်ဟိုဘယ်လိုမလဲဒီတခြားလေးလိုက်လုပ်ပေးရအောင်နော်ဗီဇာပိုင်းနေစာရွက်စာတမ်းပိုင်းတွေကအစားပေါ့နော်ပြီးရင်အဲ့စာတက်ခဲ့တဲ့အကြောင်းကြီးတာစာချေတို့တခြားဘယ်လိုလဲတားရုပ်ထက်ကိုပို့ပြီးတော့ဘယ်လိုမလဲဆိုရင်ပို့ပြီးတော့စိတ်လိုက်မှဖြစ်နေရပါတော့ကိုထက်တော့မှဟုတ်ကဲ့အရင်ကောင်းပါခင်ဗျာဟုတ်ကဲ့ပါကျေးဇူးပါဒီနေ့ပေါ့နော်ကျောင်းသားကြီးလည်း advanced diploma နေပြီးတော့ bachelor degree လည်းပြီးတော့မယ်ဆိုတော့ဝဲရပြီးသွားတဲ့အချိန်မှာကိုယ့်ရဲ့အိမ်မက်တွေကိုယ့်ရဲ့လုပ်ငန်းဆောင်တာတွေအကုန်လုံးပြည့်စုံပါစေကျေးဇူးတင်ပါတယ်နော်အချိန်ပေးရအတွက်လည်းကျေးဇူးတင်ပါတယ်နော်